Negara, ini sekawan liha. Ku agus agus lah lazama ya sabi lo pono. Di negara kama, pemandian di biro tiu sang ni surori kita bina sih ni lele pobi ni bare. Kalau lele pobi ni ni ya ma, sana biar muri, macam ni muri, sewing kau muri, kau muri, betul ni pih ni bare. Di kesan ni pada biro jono lo, pobi mana di tengah jare, pobi baga ku jote, ku ayu, ku mamau so, ku ku ne dulu jono dihapa kian ni biro. Di sekawan ni ku sang suri macam bare. Jenaruh following you di diorang ni video, sedi mana sesi ni nyama, lagi nyama itu poster ni kat sana jenaruh kui gaya bar. Dari me di stesen diorang ni pada video, layak mampu video ni dah yakin sahau jenaruh di muka ni tanya, ku jodoh tu ku mahu solo ku pilih tu luar video tu kaya bar. Oh, ku jodoh, ku jodoh tu tu kaya sahaja mah, belum yang jeda terbaik ni. Jenaruh ada sen tungsen pun. Jenaruh di mana, jenaruh siwi korai, segala macam. Sen dongsi ni jenaruh handa buat jenaruh biasa ni. Tisen aro, nubia sen ni bu, dia malam ni buat, malam buat jenaruh ni dah jekan ni tisen. Tudi asen aro, lama soye, ay lama sure, no, tu ye, lama sen ni bu, jenaruh sabio, tu tasi buat, tudi asen, tadi asen aro, di muka, kaya jola gay nama we, jenaruh sabio, sanabja buat ni, no, jenaruh di sanjim buat ni, jenaruh lubu buat, tadi asen. Jenol senar eh, jenol lub, jenol sabi kong leh pore. Ali kama, jenol perbahasan eh, jenol awmingge eh, jenol ruh eh, cuh, oh, tapi nubinya sini ni pada ni leh, jebo jebe dia, kunci dia leh jenol ruh yare kama, nubinya sini zibu, jenol ruh tayak, request lu bangun, tangsu bangun jenol ruh jaga eh, ali hagar oh, timu gu melawan eh, timu gu lama soye, timu ha, kamyaru, kamyaru ni mesti doa, oh, kamyaru oh, di jandu ye, no, na jandu seran di sesoya ye, no. โอ้ดีโอเนมอนเนาะวาระเช่นจีสักกามาปากเกเรเนาะมีงานนี้นี่ปานี่เรื่อยๆอ๋อเขมรุมาลาบานี่เนาะเจเนนุบิยาเช่นนี่เลยมาลาจาบานี่นองูโรเจนโรรุเล็กขมาเมสุราบุเจนโรรุก็สุเล็กขมาตองสุเล็กขมานุบิยาเช่นนี่เล็กขมีไอ้พี่น้องเจนโรรุพระมหาเสนาเนี่ยเอาเงี้ยไปเลยเอาไปกูจะได้เนาะที่แกจะทำยี่มีการอ่ะอายุมาพูดีจ้าสุเลยยุคเชนสกาวเนาะที่สกาวเนี่ยมาเชื่อเรื่องปิดดูยี่โรบุนี่ถ้ากูว่าคุณเสรีอุตส่าห์ยี่โร
ဖြန့်ချီတစ်ဖက်သက်ဝါဒဖြန့်ချီစကားကြီးကြောင့်လည်းဖြစ်ပါတယ်နော်အဲ့လိုကျွန်တော်တို့ကယူဆပါတယ်အဲ့တော့ကိုမမောင်ဆိုးရေကိုမမောင်ဆိုးလဲဆိုးဆိုးကကိုကြော်တက်ပြောသားလို့ပဲဒီဒီထုတ်ဝေတဲ့စာတွေမှာဥဆောင်ပါဝင်ခဲ့တဲ့သူတယောက်ဖြစ်ပါတယ်အဲ့တော့ဘာအကြောင်းကြောင့်ဒီလိုစာတွေထုတ်ဝေပြီးတော့ကျွန်တော်မျိုးကိုစိတ်ရှုံးမလာနိုင်အောင်ဒါစိတ်ကြတယ်ဆိုတော့နင်းနေကအခြေတော်ရှင်းပြပါလားခင်ဗျာအဓိကကတော့စေုပ်စုရဲ့ဝါဒဖြန့်ချီမိုင်းလုံးပါပဲကျွန်တော်တို့ generation အဆက်ဆက်မှာတမိုင်းအမားတွေကို message ပေးဖို့အတွက်ဒီစစ်အုပ်စုရဲ့စစ်တပ်စစ်စင်ဌာနတွေကဒါတွေကိုဖန်တီးပြီးတော့အချိန်ကိုက်ဒါတွေကိုဆောင်ရွက်တာဖြစ်တယ်ဒီတော့ကကျွန်တော်တို့မြန်မာနိုင်ငံရဲ့အသက်သွေးကြောဖြစ်တဲ့လွတ်လပ်ရေးကြိုးပမ်းမှုတမိုင်းကျောင်းသားတမိုင်း1962 64 94 88ရွှေဘောင်ဒေါ်လာရေး96စတဲ့ကျောင်းသားတမိုင်းတွေကိုတမိုင်းမှားအမြင်တွေကိုနောင်မျိုးဆက်တဲ့အနာဂတ်မှာဖြစ်စေတဲ့စိတ်ဓာတ်စစ်စင်ကြီးအမားတွေကျွန်တော်တို့လုတ်ခဲ့တာအမားတွေပါလို့ဒါဟာနောင်မျိုးဆက်တဲ့ကိုချပါတယ်ချပြတယ်ဒီရုပ်ရှင်ကားကိုတော့ကျွန်တော်တို့ကဘယ်နည်းနဲ့မှခွင့်လွှတ်လို့မရဘူးရုပ်ရှင်ကားထဲမှာပါတဲ့လူတွေကိုပုဂ္ဂလိကဒိတ်ထံပုဂ္ဂိုလ်ကြီးကကျွန်တော်တိုက်ခိုက်လို့စိတ်မဟုတ်ဘူးသူတို့ကလည်းမဟာဗျူဟာခုနှစ်ချက်ကိုချပြီးတော့ရုံးမခုနှစ်ချက်ဆိုပြီးတော့သူတို့လုပ်ငန်းကိုသူတို့လုပ်နေတယ်လို့ကျွန်တော်တို့ကလည်းကျွန်တော်တို့မပြီးဆုံးသေးတဲ့ဒီမိုကရေစီတော်လှန်ရေးလုပ်ငန်းစဉ်တွေကိုဆက်လက်ဆောင်ရွက်နေခြင်းဖြစ်ပါတယ်ကျွန်တော်တို့ဂျားထဲမှာဒီမကပါဘူးလူတို့ဂျားထဲမှာရောအမှုပညာတဲ့အချင်းချင်းဂျားထဲမှာရောဒီစိတ်ဓာတ်စစ်စင်ရေးဆိုတဲ့ဒီနာဖရဲ့အမှုပညာသမားတွေကိုခရုံးလုပ်ပြီးတိုက်တဲ့တိုက်ပွဲတွေဟာခက်ဆက်ဆက်ကဒါရှိလာခဲ့တာပါပဲဟုတ်ပါပြီတော့သူတို့ကဝါရဖြန့်ချီနေတစ်ဖက်ဆောင်နေလို့တာတော့အမှန်လေဒါကျွန်တော်တို့လည်းအမေငွေစင်းနေရကြီးတာမာမငွေစင်းနေရကြီးတာခဲ့ဒီအတွေ့အကြုံတွေရှိပါတယ်တို့အရေးတော်ပုံကြီးတွေဖြစ်တယ်တို့စုပူမှုတွေဖြစ်တယ်တို့လူတပ်ပွဲတွေဖြစ်တာဆက်အာနာရှင်ရဲ့တို့ရဲ့တိုင်းပြည်ကိုမအုပ်ချုပ်တတ်ဘူးနဲ့မဖြေပြဿနာတွေကိုငင်းကြောက်စာမဖြေရှင်းတတ်ဘူးဝင်မခံမဲနဲ့တစ်ဖက်ကနိုင်ငံရေးသမားတွေတစ်ဖက်ကကွန်မြူနစ်တွေတစ်ဖက်ကစုပူတောင်းချမ်းသူတွေကြောင့်ဖြစ်တယ်ဆိုပြီးတော့တို့ကသူများပေါ်မှာအပြစ်ပုံချလည်းရှိပါတယ်တို့ရဲ့စီမံမခံကွဲတတ်မှုတွေပြဿနာမဖြေရှင်းတတ်မှုတွေတော့တို့စစ်ယူနီဖောင်းလေးကြီးဝစ်ပြီးတော့စစ်ဘုံချုပ်ကြီးတွေဖြစ်ပြီးတော့တတ်တိရှိရှိနဲ့
ဝင်ခံရတဲ့ကြောက်ကြားလေးမဟုတ်ဆိုကျွန်တော်တမိုင်းမှာအမေရိကန်ကိုရှိရပါတယ်။ကဲကိုဟာယူဒီပြဿနာအမေရိကန်ပြည်ထောင်စုတွေမကောတော့ဘူး။စခဲ့တာနော်ဒီ station နဲ့ပတ်သက်တဲ့ပြဿနာဩဂတ်စ်လလာဇန်နေရအင်္ဂလန်နိုင်ငံနေစခဲ့တယ်။အခုဆိုလို့ရှိရင်ဂျပန်နိုင်ငံနော် PPD ဩစတြေးလျနိုင်ငံဒီပြဿနာပါပဲ။ဒါတွေမကဘူးနော်အမေရိကန်နိုင်ငံမှာ17မလ18ရက်နေ့ညကကိုလိုရာဒိုပြည်နယ်မှာကပ်ပြမယ်လို့လည်းရှားသိရပါတယ်။တခါ17မလ25ရက်နေ့မှာလေနော်ဒီအဲလီမှာဒုတိယကြိမ်ထပ်မှန်ပြီးတော့ကပ်ပြမယ်လို့ရှားသိရပါတယ်။အဲ့တော့ကိုအာယူရေအဲ့တော့ကျွန်တော်တို့ဒီဘက်ကနေပြီးတော့နော်တိုင်းချင်းပြည်ချင်းမာပီသားတွေကနေပြီးတော့ဆက်အာနာရှင်ရဲ့ဝါရက်ဖြတ်ချီကိုကျွန်တော်တို့ကန့်ကွက်တဲ့နေရာမှာနော်ကန့်ကွက်နေရတယ်။အဲ့လိုကန့်ကွက်တဲ့ခါမှာတာမန်ကြီးရှင်တဲ့စတေရှိုးကြီးရှင်တဲ့ပြည်သူတွေကိုကိုအာယူဘယ်လိုသူ့ရဲ့စာချက်ကိုဘယ်လိုသဘောထားမလဲ။ကျွန်တော်တို့စကြရရင်သူဆိုသလိုပေါ့လေ1962ခုနှစ်စပြီးတော့ online policy စတက်လာတဲ့အချိန်ကနေစပြီးတော့တောင်းလျှောက်ရက်ဆက်ခဲ့တယ်ပြည်သူတွေကိုလက်လက်နဲ့ဖိနှိပ်ခဲ့တယ်ပြည်သူလူထုတရားလုံးဟာဆင်းမနှောက်ပေါ်ပြပြမှုနေခဲ့ရတယ်ဆိုအဲ့ဒီဒုက္ခတွေကိုခါပြီးစွာဖြတ်တန်းခဲ့တယ်ပြည်သူတရားလုံးရဟန်းရှင်တို့ပြည်သူတရားလုံးရဲ့မျက်နှာကိုမှမထောက်သူတို့လုံရှင်တာလုံနေတာကိုဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်ဟုတ်လားဒီနာဖစစ်အုပ်စုကိုအားပေးအားမြောင်လုပ်တဲ့လုံရပန်သမျှကိုကျွန်တော်တို့ဒီရှင်းလင်းလုံးမျိုးဆက်တွေမကပဲနဲ့တခြားကျွန်တော်တို့ရဲ့မျိုးဆက်တစ်တွေပါရင်းနေတဲ့ထဲမှာနာနာကြီးကြီးနဲ့တွန်းလှန်ဖို့အတွက်အားလုံးမှာတာဝန်ရှိနေပါလက်ရှိမပြီးဆုံးသေးတဲ့တော်လှန်ရေးကိုကျွန်တော်တို့ကဆက်တိုက်ရမယ်အပိုင်ရှိပါဒီတော့ခုနဒီကျွန်တော်တို့ရဲ့မျိုးဆက်တစ်လူငယ်တွေအပါအဝင်ကျွန်တော်တို့မြို့သူမြို့သားတွေအနေနဲ့တစ်ခုချင်းကြိုးစီပွားထက်တစ်ခုလုံးကြိုးစီပွားကိုပို့ပြီးတော့ကြည့်တိုက်ရပါလိမ့်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့တိုင်းပြည်ကဒီချိန်မှာဟုတ်လားစစ်အာဏာရှင်အောက်မှာပြပြဖို့ဖိနှိပ်ခံရတယ်ဒီအခက်ခဲတွေကိုကျွန်တော်တို့ကနားလည်ရမယ်ခုနကတော့ကိုပွဲလေးကြည့်ကျင်တဲ့တင်ကတခဏခံစားချက်ကလေးချက်ကိုတတိုင်းပြည်လုံးဖြစ်နေတဲ့ဒုက္ခကိုတွန်းလှန်ဖို့အတွက်ကျွန်တော်တို့တွေတတအားပြပရောက်လူတွေအနေနဲ့ပြပမှာရှိနေတဲ့ကျွန်တော်တို့ရဲ့မျိုးဆက်တစ်တွေကျွန်တော်တို့ရဲ့မိသားစုဝင်တွေကျွန်တော်တို့ဟုတ်လားဟိုမျိုးနွယ်ဒူတွေအားလုံးတိုင်းပြည်ကိုချစ်ကြတဲ့မြန်မာပြည်ကိုချစ်ကြတဲ့လူတွေအားလုံးမှာတာဝန်ရှိပါတယ်တစ်ခုလုံးတင်ကအကျိုးစီးပွားနဲ့ဆိုင်တစ်ခုလုံးရဲ့ရေရှည်ကျိုးစီးပွားကိုကြည့်တော့အဖြစ်ဒီပွဲကိုမလွတ်ဖို့အတွက်ဒီလူတွေပါဝင်တဲ့ပွဲကိုမလုပ်ဖို့အတွက်တားမြစ်ခြင်းဟာတဘာဝကြပါတယ်။ Tony Tu ဆိုပါပဲ။ Tony Tu ဆိုပါပဲ။ဒီကျွန်တော်တို့ပုဂ္ဂလဒိဋ္ဌာန်နဲ့တို့မမုန်းဒီပါ။ဥပညာရှင်တွေကိုလေးစားပါတယ်။တော်လှန်သောဥပညာရှင်၊ပြည်သူချစ်သောဥပညာရှင်၊လေးစားသောဥပညာရှင်၊ကိုကျော်သူတို့လို၊ကိုစားကနာတို့လို၊ထုံးပေါက်အောင်မြင်တဲ့ပြည်သူဘက်ကယက်တည်တဲ့ပြည်သူဥပညာရှင်မျိုးဖြစ်ဖို့အတွက်လိုလားပါလား။